ုကျွန်တော်တို့တွေးလူဖို့အတွက်ဆိုရင်ဆံမြန်းအမတီပြေဆုံးသွားပါမယ်။အမတီရောက်ပြီဆိုရင်ဆံမြန်းတောင်ဘက်ကိုထွက်မင်းနဲ့အိတ်စစ်နံပါတ်2ကနေထွက်မှာဖြစ်ပါလေ။အမတီကနေထွက်ပြီးတာနဲ့ဒီလမ်းမိုက်ကြည့်သွားလို့ရလို့ပြီးရင်အခုကျွန်တော်ဝင်သွားတဲ့ဒီစေယုံလမ်းလေးပေါ့။အဲဒီကနေဖြစ်သွားရဆိုရင်ဖြတ်လမ်းလေးနဲ့တွေးလူဖို့ရောက်ပါတယ်။ဝင်ဘောက်ကနေဝင်လာတဲ့အခုကျွန်တော်တို့ဒီမြင်ရတဲ့အစာအုပ်အပြာကြီးကထိုင်းနိုင်ငံမှာရှိတဲ့ဒီအတွေးလူပံပင်မပိုင်ရဲ့ဖြစ်ပါတယ်။အားဆိုရင်အခုကျွန်တော်ဒီချဲဝင်ကြည့်ပြီးတော့ဘာတွေဘလို့ရှိလဲဝင်ကြည့်လိုက်အောင်။အခုကျွန်တော်အထဲရောက်ပြီဆိုတော့ဒီနေရာက registration အသစ်တွေပေါ်လုပ်နေနေတာပေါ့။ကျွန်တော်ကတော့ကက်ရှိပြီးသားဆိုတော့ဒီမှာဒီကိုတွေးလူချင်တဲ့ဟာမျိုးဖောင်ဖြည့်ပါတယ်။အခုကျွန်တော်ဖောင်ဖြည့်ပြီးသွားပြီဆိုတော့ကျွန်တော်သွေးပေါ်ကစားတယ်ဒီလိုရင်တိုင်းတဲ့စံနာမှာကျွန်တော်တို့သွေးပေါ်ရင်တိုင်းပြီးသွားရင်သူနာမှာရှိတဲ့ဒီ medical staff လေးတွေကကိုသွေးပေါ်ချိန်ကသွေးလူလို့ရလားမရလားပေါ့။စစ်ပေးပါတယ်။စစ်ပေးပြီးတော့သွေးလူရှိလို့အဆင်ပြေရဆိုရင်ကျွန်တော်ဒီကနေ့စစ်အဲ့ဒီဒီ registration ကောင်တာမှာသွားပြီးစရင်တော့ပေးရပါမယ်။ကျွန်တော်စိတ်သွေးပြီးသွားတဲ့အခါဒီဘက်မှာ booking number ယူပြီးတော့ဒီ email ကိုပို့မယ်ပေါ့နော်။သွေးရနေရှိလားမရှိလားရင်ပြီးသွားတော့ဖြည့်ထားတဲ့ form နဲ့အတူတူဒီဆရာဝန်ကြီးရတော့ပေါ့နော်။ဆရာဝန်ကြီးကောင်းကောင်းညာ AK လာအစားကောင်းကောင်းအပြီးဝါစားခဲ့ရလားအဲ့ရနဲ့ပတ်သက်ပြီးဆရာဝန်ကစစ်ဆေးပေးမယ်တဲ့ခံအောင်ဆက်ဝင်ရပါလိမ့်ဒီမှာလက်ထိပ်သူဖောက်ပြလုပ်ပြီးဝါနေကျွန်တော်တို့ဒီ Iron Tablet လေးပေါ့နော်အဲ့ဒါပြီးလိုက်တယ်ပြီးလိုက်လို့အကဲရွေးကိုယ့်ရဲ့သွေးပေါ်ရင်ကပြီးတာဘူးဖြစ်တယ်ဆိုရင်တော့ဒီမှာအပြင်မှာရေတောက်တဲ့နေရာရှိအောင်နော်သွေးမြူကင်းမှာလည်းဆိုတော့ရေ၃ကွက်ကနေ၅ကွက်လောက်ထိတောက်ခိုင်းနေဆရာဝန်ကဒီတောက်ပြီးတော့မှသွေးလူတွေအပေါ်အောင်စက်တက်ရတာပေါ့နော်အဲ့ဆိုတော့ခုကျွန်တော်သွေးလူဖို့တဲ့အပေါ်တက်ကိုရောက်ပါပြီဒီအပေါ်တက်ရောက်တဲ့အခါမှာကျွန်တော်token number ပေါ့အဲ့ဒါလေးကိုဒီမှာတစ်ခါထည့်ယူပါတယ်ယူတော့သူကသူခွဲထားတဲ့အကောင့်ပေါ့ဒီနေ့တုံးလေးရဒီမှာခေါ်တဲ့ number အတိုင်းအကောင့်နဲ့ဝင်ရတယ်ဒီဝိုင်းအဲ့ဒါရောက်တာနဲ့ကျွန်တော်တို့ကဘယ်ဘက်မှလူမလာညာဘက်လူမလာဆက်ဆောင်ပါတယ်အခုကတော့ကျွန်တော်ဒါသွေးလူနေတဲ့အချိန်ဖြစ်ပြီပေါ့နော်အချိန်ကအနည်းဆုံး15မိနစ်လောက်တော့ကြာတယ်အချိန်တော့ကိုယ်အေးစေးနာနေလို့ရတယ်ခဏကြာရင်သူတို့သွေးရက်ပြီးသွားရင်လည်းဖောက်ပြီးသွားရတယ်ခင်ဗျာခဏနာနေလို့ရပါတယ်ကိုယ်သွေးလူရေးအဆင်ပြေရဆိုရင်အပြင်ထပ်ပြီးတော့ဒီမှာအစားတောက်ပေါ့နော်မဟုတ်တော့ဒီမှာတစ်ခုရှိရတာကျွန်တော်ထပ်တော့ဖြစ်ဒီမှာသွေးလူကြီးဟိုဘက်ကနေပါလေဒီဘက်က
မဲ့တကယ်လွဲခါကြတဲ့ကြောင့်ခါကြတယ် plasma လူကျင်တာမျိုးတွေတချို့ကြတော့လေဒီ stem cell လူကျင်တာမျိုးတွေရှိတယ်ဘယ်လိုမျိုး